ရှားကင်ကျေးဇူးတော်ချီးမွမ်းပါတယ်ချီးမွမ်းကိုကိုကျင်းထဲမှာပါဝင်တဲ့ဆရာမျိုးမြတ်เนาะတီးခတ်ပေးတဲ့သူတွေညီကိုမောင်နှမတွေเนาะဆက်ချိန်ပေးတဲ့သူတွေဟာလားဆက်ကင်ပေးတာမိဆက်နှုတ်ပေးတာเนาะအိုးညီကိုတွေကျေးဇူးတင်တယ်เนาะအားလုံးโอเคကျွန်တော်ဒီနေ့အတူတူကဆင်ကျင်မဲ့အရာကတော့ဖယားသခင်ကဘာဖြစ်လို့ယန္တူတွေကိုချန်ချန်ထားတာယန္တူဆိုတာကျွန်တော်တို့ရဲ့ယန္တူအဲ့လိုပြောချင်တာကျွန်တော်တို့လိုချင်တာကတော့ဖခင်ရဲ့ကျွန်တော်တို့လာလာပြီးယံလို့တော့အကုတ်ငုတ်အကုတ်ရှင်းပြပြီးရောနောက်ဘယ်တော့မှမတွေ့ကြည့်အဲကျွန်တော်တို့အဲ့လိုပေါ့ဖခင်ရဲ့နင်းနေပပမချန်ထားနဲ့ကျွန်တော်အဲ့လိုစဉ်းစားတယ်ဟိုဖခင်ကလည်းနင်းနေနေနဲ့ချန်ထားတယ်ပြီးလားဘာကြောင့်ဘာကြောင့်ဖခင်ကချန်ထားရတာကျွန်တော်တို့ကတော့မချန်စေခြင်းဘူးပေါ့နော်ဒါဖခင်ကချန်ချန်ထားတဲ့ယံသူတွေကိုဘာကြောင့်ယံသူတွေကိုချန်ထားလဲအဲ့ဒီအကြောင်းဝင်ကနော်โอเคဆိုဒီနေ့ကျွန်တော်တို့ကဓမ္မရဆိုတတိယဆောင်အခန်းကြီး7ပဲသွားမယ်ပြီးခဲ့တဲ့ဘက်ကလည်း7မဟုတ်လားဒီတစ်ပတ်လည်း7ဒါပေမဲ့အငယ်14ရနေသွားမယ်အငယ်14ရနေအပိုင်ငယ်33ဒီဖြစ်တယ်โอเคအပိုင်ငယ်14ကိုအရင်ဖတ်မယ်317အပိုင်ငယ်14ခိုနောက်ထာဝရဘုရားသည်ရှောလမုန်၌ယံဘက်ပြုသောအေဒုံအမျိုးသားဟာဒတ်ကိုနှိုးစော်တော်မူ၏ထိုသူသည်အေရုံရှင်ပြန်အမျိုးဖြစ်၏ရှောလမုန်ရဲ့တဖတ်မှာရှောလမုန်ကိုတွယ်ဖို့ရှောလမုန်ကိုစိတ်ညံ့အောင်လုပ်ဖို့ယန္တူကိုပေါ်စေတယ်ဗျာအေရုံအမျိုးသားဟာဒတ်အဲဒါဒါရှောလမုန်ကိုတွယ်ဖို့နော်ဘုရားသခင်နှိုးစော်တယ်သိလားအဲ့ဒါအဲ့ဒါဟာဒတ်ကိုနှိုးစော်တော်မူ၏သိလားနှိုးစော်တာတွားတွားရှောလမုန်ကိုစိတ်ညံ့အောင်တွားလို့နိုးစရာအဲ့ဒါရန်သူတစ်မျိုးကဲနောက်ရန်သူတစ်မျိုးကြည့်မယ်အငယ်23အပိုင်ငယ်23ရှောလမုန်၌ယံဘက်ပြုတော်သူတခြားအေလျာဒသားရေစုံကိုဖျားသခင်နိုးစော်တော်မူ၏ဖျားကနောက်ရန်သူတစ်မျိုးနိုးစော်တယ်ရေစုံအေလျာဒသားရေစုံကိုနိုးစော်တယ်တွားတွားရှောလမုန်ကိုစိတ်ညံ့အောင်တွားလို့နော်ဒီကြကြည့်နော်ယန်သူတွေ့တိုင်းလဲစတမနဲ့နောက်ရက်တယ်ပါညာကျွန်တော်တို့ခရစ်ယာန်တွေပြောတတ်တယ်နော်ဓမ္မဓမ္မဘယ်လိုရေးလဲပြန်တစ်ခါဖတ်မယ်နော်ယုံကြည်သူတွေကြားဖို့လိုတယ်သိလားမဟုတ်ရင်စာတန်နဲ့အထင်မှားတက်လို့အငယ်23ပြန်တစ်ခါဖတ်မယ်ရှောလမုန်၌ယံဘက်ပြုတော်သူတခြားအေလျာဒသားရေစုံကိုအရေးကြီးတဲ့နေရာရောက်ပြီဒီကြနားတော့ဖိုင်ယာတခင်နှိုးစော်တော်မူ၏ဘသူနှိုးစော်တာလဲဖယားဘသူကိုနိုးစော်လဲရေစုံကိုဘာလို့ဖို့နိုးစော်တာလဲရှောလမုန်ကိုသွားနှောက်ရက်ဖို့ပြလားရှောလမုန်ကဘသူလဲဒါဝိယသားဘသူလဲဖယားသခင်လူမျိုးတော်ကိုဥဆောင်တဲ့ဘယင်တော့ပေါ့နော်ယုံကြည်သူဘယင်ဖယားသခင်ဗိတ်တိတ်ပြီးတော့မှချင်းမြောက်ထားတာဒါပေမဲ့သူ့ကိုတဲ့နှောက်ရက်ဖို့ဖယားကရန်သူပေါ်စေတယ်ရေစုံကိုနှိုးစော်တယ်တွချအဲ့အဲ့တော့ဘုရားသခင်ကလေအဲ့ဒီရေစုံကိုလည်းနည်းနည်းခြံထားတယ်ဟာဒတ်အမျိုးလည်းနည်းနည်းခြံထားတယ်ဒီရန်သူတွေကဘယ်ခက်ကြရသလားဟောသူ့အဖေဒါဝိဒ်ခက်ကြရအဲ့ဒါရှောလမုန်ခေတ်ကမှပေါ်တာမဟုတ်ဒါဝိဒ်ခက်ကြရကဒီနှစ်မျိုးကလေဒီရန်သူကရှိတာအဲ့ဒါဘုရားအကုန်မရှင်းနည်းနည်းခြံထားတာအဲ့ဒါရှောလမုန်ချိန်ကြမှာဘုရားနှိုးစော်တာသူကသူဆိုလာခြင်းမလာမှာနော်အခုဘုရားသခင်နှိုးစော်တယ်ဆိုတော့ပေါက်ချလာတာပေါ့အဲ့ဒါပဲဘုရားဆိုတာလေတင့်ကိုကျေးဇူးပြုမဲ့လူကိုပဲနှိုးစော်တာမဟုတ်နော်နှောက်ရှက်မဲ့လူကိုလည်းနှိုးစော်တတ်တယ်တွေ့လားဒီကြပိုက်မှာဟုတ်လားတချို့အမှုတော်ဆောင်တွေကဘုရားရေဟိုတတိယနေနဲ့ဘာဘာနှိုးစော်လိုက်စမ်းမှာဓမ္မကျွန်တော်တို့တင်တန်းလုပ်ဖို့တို့ဟုတ်လားစံအိတ်90လိုနေတယ်ဖယားအလေးအဲ့တတိပဲနှိုးစော်တတ်တာမဟုတ်နောက်ရက်ပဲလူလည်းမလုပ်တတ်လဲနှိုးစော်တတ်တယ်နော်အခုဒီမှာကြည့်ဟာဒတ်နဲ့ရေစုံကိုဖယားနှိုးစော်ပြီဘောကောင်နေလာနောက်ရက်ပြီနောက်တစ်ဖွဲရှိသေးတယ်နောက်တစ်ဖွဲသူကသုံးဖွဲရှိတာရန်သူကသိလားနောက်တစ်ဖွဲကြည့်မယ်အငယ်26ဖတ်မယ်ကျွန်တော်ဖူမတပါရှောလမုန်ကြီးကျွန်တယောက်အေဖရိအမျိုးဇေရဒယောသာနေဝိဒာယေယောပေါင်တည်လေရှင်ပြင်ကိုပုံကန်ဤ
ရေယောပေါင်အဲ့ဒီရေယောပေါင်ကြတော့ရှောလမုန်အချိန်ကြာမှပေါ်တာရှောလမုန်ခေတ်ကြာမှပေါ်တာနော်ရေယောပေါင်ဆိုတဲ့ယန်သူကအဲ့တော့ရှောလမုန်ဟာသူ့အနေနဲ့ယန်သူ၃ခုကိုသူရင်ဆိုင်ရတခုကဟာဒက်နောက်တခုကရေဆုံနောက်တခုကရေယောပေါင်တစ်ဖွဲ့ပြီးတစ်ဖွဲ့လာနောက်ရက်တာစိတ်ကိုညစ်ကောဆိုဒီယန်သူ၃ခွဲထဲမှာနှစ်ဖွဲ့ကဒါဝိဒ်ခေတ်ကလေးကလက်ကျရေယောပေါင်ကတော့ရှောလမုန်အချိန်ကြာမှပေါ်လာတာဆိုတဖွဲ့စီပြောမယ်ဆိုတော့ဒီဟာဒက်ဆိုတဲ့ယန်သူကဘယ်လိုရှိထားတယ်လဲဆိုလို့ရှိရင်317အပိုင်ငယ်15ကနေ20မှာသူ့အကြောင်းကိုနည်းနည်းပြောပြလိုက်မယ်ဒီတိုင်းဒါဝိဒ်ကဘယင်ဖြစ်တယ်အဲ့အချိန်တော့စစ်ဘိုလ်ချုပ်ကယွာဘဖြစ်အဲ့တော့ဒါဝိဒ်ကဘယင်လုံးနေတဲ့အချိန်မှာဘိုလ်ချုပ်ယွာဘကအေဒုံအမျိုးတွေကိုလိုက်သက်အေဒုံအမျိုးသားတွေကိုစစ်တိုက်လိုက်သက်လိုက်သက်တဲ့အချိန်မှာဖြစ်ကျင်တော့အေဒုံအမျိုးထဲမှာဟာဒက်ဆိုတာရှိသူကအသက်တော့ငယ်သေးတယ်အရမ်းကြီးသေးဘူးအသက်ငယ်ငယ်ပဲရှိသေးတယ်ဆိုတော့ဒီအသက်ငယ်ငယ်လေးအချိန်မှာဟာယွာဘတို့ကငါတို့အမျိုးကိုလိုက်သက်တယ်ဆိုတော့ तू ကပြေးရတာဗောမပြေးသူသေးမှာဗောအဲ့တော့ तू ပြေးရောဒါပေမဲ့မှတ်မိတယ်နော်ငါတို့အမျိုးတွေအများကြီးကိုသူတို့တပ်လိုက်တယ်မြေမြုပ်တယ်လက်စားဖြောက်တယ်ငါတို့ကိုတတ်တယ်မြေမြုပ်တယ်ဒီလူတွေဆိုပြီးတော့မှစိတ်ထဲမှာနာကြီးချက်ရှိဟာဒက်ကဒါပေမဲ့အသက်တော့ငယ်အဲ့တော့ तू ပြေးတော့ तू ကလွတ်သွားတယ်ဘယ်ပြေးလဲဆိုအဂုတုပြေးပြေးအဂုတုပြေးရောက်တော့ဖာရောစီမှာ तू ကခိုလုံလိုက်အခုကျွန်တော်ပြောနေတဲ့ဟာဖြည်းဖြည်းဖတ်ရင်တွေ့လိမ့်မယ်တလားဒီ15နေ20ဒီဖတ်ရင်တွေ့မယ်မဖတ်တော့ဘူးလေနော်ကျွန်တော်ဒီတိုင်းပြောသွားမယ်နော်အဲ့ဒီမှာကျွန်တော်ဖတ်ပြီးသွားပြီဆိုတော့ဒီဟာဒက်ကထွက်ပြေးပြီးတော့အေဂရုပြည်ရောက်တော့ဖာရောပြည်စီမှာခေါ်လုံလိုက်တယ်ဒါနဲ့ဖာရောကလည်းသူ့ကိုဘာပဲဖြစ်ဖြစ်ကဲကဲကဲလာဟာဒက်လာဆိုပြီးတော့တနာတယ်နော်ရော့အိမ်ယူချမ်းယူအိမ်နေမြေတွေပေးအစားအသောက်တွေပြင်ဆင်ပေးကဲဓမ္မပဲစားဟာလာဓမ္မနေကောင်းမွန်နေနော်ဘာမှဟိုဟာမဖြစ်နဲ့ဆိုပြီးတော့သူ့ကိုကောင်းမွန်မြတ်တာပြပြီးတော့မှအချိန်တန်လာတဲ့အခါကျတော့အရွယ်ရောက်တော့လေဒီဖာရောကသူ့ရဲ့မိမရဲ့ညမခေမတော်တာပေါ့နော်သူ့မိမညမနဲ့ဟာဒက်ကိုပေးစားလိုက်ပေးစားလိုက်တော့ဟာဒက်ကအဲ့ဒီမှာမိမရတဲ့ကလေးတွေပါတွေရသွားရောအချိန်တော်တော်ကြာနေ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 ရင်းနဲ့ဖြစ်ကျင်တော့တည့်ရကြတော့ဒါဝိဒ်သေးပြီယွာဘလည်းသေးပြီသူတို့နှစ်ယောက်သေးတဲ့တဲ့ကိုကြားရောဟာဒက်ကဟာယွာဘသေးပြီငါတို့ဒုက္ခပေးတဲ့စစ်လိုက်တိုက်တဲ့ငါတို့လူတွေကိုတတ်ဖြတ်ပြီးမြေမြုပ်တဲ့လက်စားဖြောက်တဲ့ယွာဘသေးပြီဒါဝိဒ်လည်းသေးပြီအဲ့တော့ဘယင်ကိုခွင့်တောင်းတယ်ဖာရောကျွန်တော်ပြန်ခွင့်ပေးပါဖာရောကဘာလို့လဲဘာလို့ပြန်မလဲမဟုတ်ကျွန်တော်ယေရှုတင်တယ်ကျွန်တော်ပြန်တော့မယ်ဘာလို့ကျွန်တော်ယန်သူနှစ်ယောက်လည်းသေသွားပြီဒါဝိဒ်လည်းသေးပြီယွာဘလည်းသေးပြီဒါကြောင့်ကျွန်တော်ပြန်တော့မယ်ဒါဆိုမင်းပါလို့လဲပြောဘာကူညီရမလဲကူညီတော့မဟုတ်မလို့တော့ဦးလဲကျွန်တော်ကိုခွင့်မဲ့ပြပါတဲ့ခွင့်ပြုတယ်ဆိုရင်ကိုအဲ့ဒါကူညီတာပဲတဲ့အဲ့ဒါသူကခွင့်ပြုလိုက်တော့ तू ပြန်လာပြီ तू ကဒီဘက်ပြန်အရောက်နော်ဒီဘက်ပြန်အရောက်ဒီဘက်မှာရှောလမုန်ကိုတွေ့ဖို့အတွက်တည်းလားကွက်တီဖြစ်လာတယ်နော်ဟိုဘက်ကနေ तू ကဒီဘက်ကိုပြန်လာတာအဲ့ဒါဆိုဖျားသခင်ကဟာဒက်ကိုအဝေးကြီးပြန်မလာနိုင်အောင်မပို့လိုက်ဘူးတွေ့လားခြံထားတယ်ဘသူ့ကိုတွယ်ဖို့လဲရှောလမုန်ကိုတွယ်ဖို့သူ့အထက်မှာတွယ်ဖို့တွယ်လဲနာကြီးချက်တွေရှိလားရှိတယ်ယွာဘတို့ဒါဝိဒ်တို့နာကြီးချက်ရှိဘာလို့လဲဆိုသူတို့အမျိုးသက်တာဟုတ်ဒါအဲ့နာကြီးချက်တွေရှိထားတော့ तू ကအခုဒီဘက်ပြန်လာတော့အခွင့်အရေးရတာနဲ့ तू ချမယွာဘတော့တည်သွားပြီဒါဝိဒ်လည်းတည်ပြီဒါပေမဲ့ तू ဒေါသထွက်တယ်လေဒီအဲ့အမျိုးဣသရေလအမျိုးအဲ့ဒါဟိုရှောလမုန်ဘယင်ဖြစ်တဲ့အချိန်သူပေါက်ကွဲပြီသူအဲ့ဒါဒါပေမဲ့ဘုရားသခင်ကလည်းအကြောင်းမဲ့တော့အခွင့်မပေးပါဘူးเนาะအကြောင်းမဲ့တော့အခွင့်မပေးဘူးသူအကြောင်းနဲ့သူရှိတယ်ကဲဟိုဟာဒက်ပြန်လာပြီအခုမှတ်ထားမယ်ဟာဒက်ပြန်ရောက်တဲ့အချိန်မှာရှောလမုန်ကလည်းဘုရားနဲ့စန့်ကျင်ဘက်အသက်ရှင်နေတဲ့အချိန်ရှောလမုန်မင်းကြီးကလေဘုရားမကြိုက်တဲ့ကိုးကွယ်မှုတွေသွားနေတာမယုံကြည်သူလေ900 300 1000လေကြည့်လေတထောင်သူယူထားတာအဲ့တထောင်ကလည်းနတ်ယုတ်လေးတွေကိုးခွေတာသူတို့ကိုးခွေတဲ့နတ်ဖျားတွေအားလည်းလေအယုတ်ကလေးတွေအဲ့ဒါကိုးခွေတော့ဖျားသခင်က6ဆိုးတယ်ရှောလမုန်ကြည်စမ်းဒါမျိုးတွေရှောက်ကိုးခွေတယ်ဆိုပြီးတော့မှရှောလမုန်ကိုဖျားကဒဏ်ခတ်တော့
ဒါကြောင့်မို့လို့ဖျားဆိုတာလေ तू อ่ะအတူကောက်မှတ်လိုက်အတူကောက်မှတ်ဖျားတန်ခဏီနနီတူကောက်မှတ်ဒီသင်္ကန်းစာမှာမပါဘူးကျွန်တော်ဒီတိုင်းအလွတ်ပြောတာဖျားတန်ခဏီနနီတနီးကဖျားကသူ့ရဲ့နှုတ်ကပတ်တော်နဲ့တန်ခတ်လူကနောင်တရလှဲ့လာရင်အသားမနာနောက်တနီးကသူ့ရဲ့လက်ကင်ဒုတ်ရှိလက်ကင်ဒုတ်ဆိုဘာတူလဲဖျားလူမျိုးတော်မုံတော်သူတဲ့လားအခုနဟာဒတ်တို့ရေစုံတို့သူကဖျားလူမျိုးတော်မုံတယ်လေဖီလတီတို့အေဂုတုတို့ဟုတ်ပြီလားအာမုံတို့အေဒုံတို့ဒီလူတွေကဖျားလူမျိုးတော်မုံတယ်လေအဲ့ဒါဖျားရဲ့လက်ကင်ဒုတ်အဲ့ဒါဆိုဖျားကသူတို့ကိုတုံပြီးတော့မှဒဏ်ခတ်တတ်တယ်အဲ့တော့ဒဏ်ခတ်နေနည်းတနည်းဖျားရဲ့နှုတ်ကပတ်တော် ਨੇ မရရည်သူ့ရဲ့လက်ကင်ဒုတ်ရှိမတနာတက်ဘူးမချစ်တက်ဘူးမနှမျောတက်ဘူးကိုခြင်းမစားတက်ဘူးအဲ့ဒီအမျိုးတွေရှိတယ်အဲ့ဒီအမျိုးတွေကိုတုံးပြီးတော့တန်ခတ်တယ်အဲ့ဒါသတိထားအမေကျွန်တော်တို့เนาะဒါကြောင့်အခုကြည့်ဟာဒက်ပြန်လာပြီပြန်လာတော့ဟာဒက်ကိုနှိုးဆော်လိုက်ပြီဖျားသခင်နှိုးဆော်လိုက်တော့ဟာဒက်ကအခုရှောလမုန်ကိုမလုပ်ပြီလဲနှောက်ရက်ပြီကြီးကျယ်နှောက်ရက်ပြီအဲ့ဒါဘာကြောင့်နှောက်ရက်ခံရလဲရှောလမုန်ကဖျားနဲ့စန့်ကျင်တဲ့ကိုးကွယ်မှုဘက်ကိုပါသွားလို့ဖြစ်တယ်။အဲ့ဒါပဲ။ရန်သူရှိပါစေကိုကဖျားနဲ့သွားနေရန်သူကမထလာနိုင်။ဒါပေမဲ့ကိုကဖျားကိုကြောခိုင်းလာမယ်။ဖျားကိုစန့်ကျင်လာမယ်ဆိုခုနရန်သူကပြန်ထလာ။ဟုတ်ပြီနော်။ဆိုရန်သူကထကျင်နိုင်ထတာမဟုတ်ကိုကဖျားကိုကြောခိုင်းလာလို့ဖြစ်တယ်။ဒါကိုသတိထား။ကဲဟာဒက်အကြောင်းပြီးသွားပြီ။ဟုတ်ပြီလား။ဟာဒက်ဘယ်ရစလဲ။သူဒီဒါဝိခင်မှာယွာဘကဟာဒက်တို့ရဲ့အမျိုးကိုလိုက်တတ်တယ်။မြေလိုက်မြုပ်လိုက်တယ်။လက်စဖြောက်တယ်။ဒါကြောင့်ဟာဒက်ကထွက်ပြေးရ။ထွက်ပြေးပြီးတော့သူများနိုင်ငံမှာအေဂုတုမှာသွားပြီးတော့ဟာရောပြည်စီမှာခိုးလုံးနဲ့ဘုမအကူညီရ။တရက်ကျတော့ဒီဘက်မှာသေပြီးဒါဝိဒ်ကိုယွာဘကိုသေပြီးဆိုတော့ပြန်လှည့်လာ။အဲ့ဒါတစ်ခုမှတ်ထားပါ။ကဲနောက်တစ်ခုသွားမယ်။နောက်တစ်ခုကဘာတူလဲဆိုလို့ရှိရင်ဟေးစုံ။ရေစုံပေါ့နော်။ရေစုံကြတော့ဘယ်လိုလဲဆိုတော့အငယ်24 25ကိုကျွန်တော်ဖတ်ရေစုံရဲ့ဇက်လန်24 25လူများကိုစုဝေးစေသဖြင့်ဒါဝိဒ်မင်းလောက်ကြံသောအခါဘိုးချုပ်လုပ်လေ၏တပ်ဖန်ဓမ္မသက်မြို့သို့သွား၍မင်းပြူလျက်နေ၏ဟာဒက်နောက်ဆက်သောအမှုမှတပါထိုသူသည်ရှောလမုန်လက်ထက်ကာလပတ်လုံးဣသရေလအမျိုးကိုရံပတ်ပြု၏ရှုရီပြည်ကိုအစိုးရ၍ဣသရေလအမျိုးကိုဆက်ဆုပ်ယုံရှာ၏အဲ့ဒီရေစုံကဘယ်လိုဖြစ်လဲဆိုတော့ဒါဝိဒ်ဘယင်ဖြစ်တဲ့အချိန်မှာဒါဝိဒ်ခင်မှာပေါ့နော်ဒါဝိဒ်ခင်မှာဒါဝိဒ်ကရေစုံတို့အမျိုးကိုအရင်နှောက်ရက်တယ်တတ်ဖြတ်တယ်တိုက်ခိုက်တယ်ဒါကြောင့်ရေစုံကနာကြီးချက်ရှိဒါဝိဒ်ကရေစုံတို့အမျိုးနှောက်ရက်တယ်တိုက်ခိုက်တယ်တတ်ဖြတ်တယ်အဲ့တော့ reason တော့ထွက်ပြေးရတာဗောဒါဝိခက်မှာဒါကြောင့် तू ကတခါတဲ့ဣသရေလအမျိုးအရင်ဆက်ဆုပ်ယွန်ရှာယွန်နေယွန်နေငါတို့အမျိုးကိုဣသရေလအမျိုးဒါဝိတို့အဖွဲ့ကတိုက်ခိုက်တယ်ငါတို့ကိုနှောက်ရက်တယ်ဟလာငါတို့ကိုတတ်ဖြတ်တယ်အဲ့မှာ reason ကလည်းထွက်ပြေးရဆိုနားလေရမှာကဖျားသခင်ကတစ်ဖက်မှာရှိတဲ့ရန်သူ reason တို့ကိုအပြောင်းရှင်းလားမရှင်းဟာဒက်ကိုအပြောင်းရှင်းလားမရှင်းတိလားဒါဝိဒ်တို့အားရှိတယ်နော်ဒါပေမဲ့ဟာဒက်ကိုအပြောင်းရှင်ကိုရေစုံကိုအပြောင်းရှင်ဒါဝိဒ်ကဖျားနဲ့သွားတဲ့အခါမှာဒီရန်သူတွေကထနိုင်လားမထနိုင်ဘူးထွက်ပြေးနေတာထွက်ပြေးနေတာတခြားတိုင်းနိုင်ငံတွေရောက်နေအဲ့တော့ရန်သူဆိုတာရှိတယ်ပြဿနာဆိုတာရှိတယ်ကိုကဖျားနဲ့အသက်ရှင်မယ်ဆိုရင်အဲ့ဒီပြဿနာကထခွင့်မရဒါလေးပဲဒါလေးပဲဒီနေ့ကျွန်တော်ဝင်ငါကျင်တာဒါလေးပဲပြဿနာရှိမယ်အခက်ခဲရှိမယ်ရန်သူရှိမယ်ကိုယ်သာဖယားနဲ့အသက်ရှင်နေမယ်ဆိုရင်အဲ့ဒီပြဿနာကထခွင့်မရှိဘူးဖယားအခွင့်မပေးဘူးအဝေးရောက်နေတာအဲ့တော့ပြဿနာဘယ်လောက်ရှိရှိလေသူ့ကိုဖယားကထခွင့်မပေးတော့ဘူးမဟုတ်လားပြဿနာမရှိတာရှိတာအရေးမှမကြီးတာ तू မထလာရင်ပြီးတာပဲကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ဟုတ်တယ်နော်ဆိုတော့အခုဒါဝိဒ်တို့ခင်မှာဟာဒက်မရှိဘူးလားရှိတယ်မထရဘူးသိလားဖယားကသူ့ကိုထခွင့်မပေးဘူးရေစုံမရှိဘူးလားရှိတယ်ထခွင့်မရဘူးဘာလို့လဲဒါဝိဒ်တို့ကဖျားနဲ့အသက်ရှင်နေတော့ကြောင့်ဖြစ်အဲ့တော့ဒီနေ့ကျွန်တော်တို့ကဖျားနဲ့သာသွားမယ်လာမယ်ဆိုရင်ရန်သူဘယ်လောက်ရှိရှိပြဿနာဘယ်လောက်ရှိရှိအ
ไอ้ปยัตนาถากูเมียเออดินี่จนอ้าไปจินเนี่ยดิซงกญีโกหมองดมาดิจนมีตาสุเดมาอะเพียงเนาะกานะมาไอ้หนองยีมาสีบวายีมาพยาเนี่ยตั๋วบากုံซีนน้องอ่ะจนเราด้วยยันดูเวမဟုတ်လားဟာကိုသူတို့တော့ဝယ်လေတခါတခါဈေးတက်ပြောကျင်တာလေယောဂါတွေကလည်းကျွန်တော်တို့ရန်သူပဲဟာအမျိုးမျိုးပဲခဏဟိုဈေးနှုန်းဒီဈေးနှုန်းဥပဒေတွေကလည်းဟိုမလို့ပြောင်းဒီလိုပြောင်းဟာကျွန်တော်ဘာလို့အမှန်မသိဘူးဟာတိုင်းပြည်အခြေအနေကလည်းသိတဲ့အတိုင်းဟိုနားမှာအိမ်ပေါက်ဒီနားမှာတခိုးကိုဟိုနားမှာလူတက်ဟာဘာတွေမှန်မသိဘူးမပြောတတ်ဘူးဘလောက်ပဲပြဿနာတွေရှိနေပါစေကိုကဖျားနဲ့တွိုင်းအဲ့ဒီပြဿနာကထားခွင့်မရဘူးကျွန်တော်ဒါလေးပဲပြောချင်ပြဿနာမရှိဘူးမပြောဘူးရှိပြဿနာရှိကိုကဖះရနဲ့အသက်ရှင်အဲ့ဒီပြဿနာထားခွင့်ဖះမပေးဘူးအခုကြည့်လေ result ဒါဝိခိခရေယရှိဟာတဲ့ဒါဝိခိခရေယရှိတွေ့လားဒါပေမဲ့ဒါဝိတူကဖះနဲ့အသက်ရှင်တဲ့အခါကျတော့အဲ့ဒီယန္တူတွေကထားခွင့်မရကဲဒါဝိသေးပြီးယွာဘသေးပြီးရှောလမုန်နန်းတက်ပြီးယန္တူထားခွင့်မရသေးဘူးနော်ရှောလမုန်ဘာဖြစ်လဲဖះနဲ့ဆန့်ကျင်တာဖះနဲ့စန့်ကြည့်ပြီးတော့သူမိမတွေယူထားတာအများကြီးနှက်ကိုးွယ်တဲ့သူတွေနှက်ရုပ်တွေကိုနန်းတော်တွေယူလာတယ်လေဆိုတော့ရှောလမုန်ကိုယ်တိုင်အဲ့ဒီကိုးွယ်မှုချော်ထွက်သွားတယ်အသက်ရှင်တဲ့ဘုရားကိုမကိုးွယ်ပဲနဲ့ကိုးွယ်မှုကဟိုဘက်ရောက်သွားတယ်နှက်၃မျိုးရှိတယ်အခုခဏနေပြောပြနှက်၃ခွဲ့အဲ့မှာသူ့ရဲ့ကိုးွယ်မှုချော်သွားတာအဲ့တော့ဘုရားသခင်ကသူ့ကိုဒဏ်ခတ်ပြီဒဏ်ခတ်ပြီဘာကြောင့်လဲသူ့ကိုယ်တိုင်ဘုရားကိုကြောက်ခိုင်းလို့သူ့ကိုယ်တိုင်ဘုရားကိုစွန့်လို့သူ့ကိုယ်တိုင်ဘုရားနဲ့အသက်မရှင်လို့သူကိုယ်တိုင်ဖះကိုစန့်ကျင်လို့အဲ့ကြမှာရန်သူကိုဖះကအခွင့်ပေးလိုက်အခွင့်ပေးတာတော့ရှင်းတယ်နော်ထာဝရဖះနှိုးစော်တော်မူတဲ့ဖြစ်အဲ့လိုလာတာဖះနှိုးစော်တာနှိုးစော်ပြီဆိုကြတဲ့ကလိမ့်စာမမအောင်တဲတဲ့လာမှာတော့ပေါ့တယ်နော်ဖះနှိုးစော်ပြီဆိုရင်တော့ရန်သူကလိမ့်စာမမအောင်ကိုယ်စီတဲတဲ့လာတော့တာအဲ့ဒါဘာမှဟိုရှောင်းကွင်းလို့မရဘူးဟာတခါလေခရစ်ယာန်တွေပြောတယ်မလားဟာတိုက်တိုက်ဆိုင်ဆိုင်ကွာဟုတ်တယ်အဲ့ဒါတဲတဲ့လာတာ GPS တက်ပေးကြတယ်တော့ပေါ့လားနော် GPS တက်သေးကြတယ်အဲ့ဒါမျိုးကကိုယ်စီကိုတဲ့တဲ့လာတာဘာလို့လဲဖျားသခင်နိုးစော်တာဘာကြောင့်နိုးစော်လဲကျွန်တော်တို့ကဖျားနဲ့အသက်မရှင်ဘူးဖျားနဲ့လမ်းလွဲတယ်ဖျားကိုကြောခိုက်နေဖျားကိုစွန့်အဲ့တော့ဖျားကိုစွန့်လို့ဖျားခင်တွဲတာလားအဲ့လိုမတွေးစေချင်ဘူးဒီလိုတွေးရမယ်ဖျားပြန်ခေါ်တယ်လို့ခေါ်တယ်ဘာပါလဲနော်ဖျားကကျွန်တော်တို့ကိုပြန်ခေါ်နေတယ်လို့နားလဲပါတကယ်တော့ကျွန်တော်တို့ကဖျားကိုစန့်ကျင်နေတဲ့ဖျားခင်လည်းဘယ်ရမလဲပြန်တီးတာပေါ့အဲ့လိုမတွေးရဘူးနော်ဖះကျွန်တော်တို့ကိုမုံနဲ့စိတ်မထားဘူးကျွန်တော်တို့အပေါ်မှာဟလာအညှိုးကြီးနဲ့တွေ့တာမျိုးမဟုတ်ဘူးဖះပြန်ခေါ်တာဖြစ်တယ်ရန်သူပေါ်လာပြီဆိုအတိတ်ကကိုယ့်ကိုပြန်စဉ်းစားဘာကြောင့်ငါမိသားစုမှာငါအတင်းတော့မှာဒါမျိုးဖြစ်ရတာလဲတွေးပြီးတော့မှကို့အမအကိုကိုမြင်ပြီးနောင်တနဲ့ဖះဘက်ကိုပြန်လှည့်ဖို့ဖះခင်ကအလန်းပေးတယ်ခေါ်တယ်ဒီရန်သူဆိုတာဟုတ်ပြီလားဒါဖះကအလန်းပေးတာကို့ကိုကို့အမအကိုကိုမြင်လာဖို့ဖြစ်တယ်ကဲအခုရှောလမုန်မှားရောမှားတဲ့အခါကျတော့ရှောလမုန်ချစ်ကြမှာရန်သူတမျိုးကိုထပ်ပြီးဘုရားသခင်ပေါ်စေတယ်။အဲ့ဒီရန်သူကဘာလဲ?အငယ်26နေဘဤသာရေယောပေါအဲ့ဒါကသူ့လက်ထက်ကြမှာပေါ်လာတာ။နော်?အဲ့ဒါ26ကနေပြီးတော့မှ32အထိမှာအဲ့ဒါဘာလို့တာလဲဆိုတော့ရှောလမုန်မှားတဲ့အမှားအတွက်ရှောလမုန်ကိုဒဏ်ခတ်ဖို့ဖြစ်သွားတာ။ရှောလမုန်ကိုဒဏ်ခတ်တော့အဲ့တော့အဲ့ဒီအချိန်မှာအဟိရာဆိုတဲ့လူတစ်ယောက်ပေါ်လာတယ်။အဲ့ဒီအဟိရာကဒီမှာနော်အဟိရကဘာလုပ်လဲဆိုသူလဲလူကြီးပဲတခါတဲ့ရောရေရောပေါအောင်တွေ့ရောတွေ့တာနဲ့ရေရောပေါအောင်သူ့ရဲ့ဝစ်လုံကိုယူယူပြီးတော့မှဝစ်လုံကိုဘာလုပ်လိုက်လဲဆိုတော့ဝစ်လုံကိုအပိုင်းပိုင်းဖြဲပလိုက်ဖြဲပြီးတော့မှရော့ဆယ်ပိုင်းဝစ်လုံဆယ်ပိုင်းကိုပေးလိုက်ရေရောပေါအောင်ရေရောပေါအောင်အဟိရဝစ်လုံကအစ်စ်ကြီးလေအစ်စ်ကြီးဖြဲတယ်ဟဲဘာလို့ဖြဲတာလဲဒီအစ်စ်ကြီးကျော်ဆယ်ပိုင်းယူတပိုင်းကိုသူကင်ထားတယ်အဟိရအဲ့တော့ရေရောပေါ်ပြောဘာလို့တာလဲတဲ့ဒီဆယ်ပိုင်းဓမ္မကြီးတဲ့ဖယားသခင်ကရှောလမုန်ရဲ့အမားကြောင့်ဒီနိုင်ငံထဲကနေဆယ်ခရိုင်ကိုနှုတ်ပြီးတော့မင်းကိုပေးမယ်တဲ့မင်းကိုပေးမယ်ဆယ်ခရိုင်အဲ့ဒါမင်းယူလိုက်တော့တက်ခရိုင်ဆိုဂျေရုရှလင်ပါတဲ့ခရိုင်ကိုတော့ခြံထားမယ်ဖယားကရှောလမုန်လက်ထဲမှာခြံထားမယ်ဒါပေမဲ့ဆယ်ခရိုင်ကိုတော့မင်းကိုပေးပြီတဲ့အဲ့ဒါသူကနမူနာသူ့ဝက်လုံကိုအစ်စ်ကိုဖြဲပြီးတော့မှ10ခုလောက်ပြီးတော့ပြီးတယ်ရော့10ခုအဲ့ဒါမင်းယူတစ်ခုကတော့ရှောလမုန်အဲ့တော့ရေရောပေါအောင်စဉ်းစားတယ်အဟိကလူကြီးလေသူပြောတာမှန်တာမှန်တယ်ဘုရားခင်ရှောလမုန်ကိုဆုံးမပြီအဲ့
တော့ရေယောဘအောင်လဲအတော်ပဲလေသူလဲလူကြီးလုံးချင်တယ်လေတိုင်းပြည်မှာဘယင်လုံးချင်တယ်လေဒါနဲ့သူကိုယ်တိုင်ပုံကန်တော့တာပဲသူကိုယ်တိုင်ဥဆောင်ပြီးပုံကန်တော့တာအာလက်အောက်မှာရှိတဲ့သူတွေကလည်းတခါတဲ့ရှောလမုန်ပုံကန်ဖို့ဖြစ်လာရှင်းတော့ဒါပေမဲ့အဲ့ဒါကရန်သူပဲပေါ်သေးတာသူ့သားလက်ထက်ကျမှတိုင်းပြည်ကနှချမ်းကွဲမှာလောလောဆယ်တော့ရန်သူတော့ပေါ်သွားပြီရေယောဘအောင်လဲအားကြီးတယ်သူ့အနောက်မှာလူအင်အားအများကြီးရှိအဲ့ဒါအဲ့တော့ဒီနေ့ကျွန်တော်ဗာနားလဲစေခြင်းလဲဆိုဒီထဲမှာသင်ခန်းစာဗာရလဲဆိုတော့ဒီဖခါကရန်သူတွေကိုလေခြံခြံထားတဲ့အချင်းရှိဘာလို့ခြံထားလဲကျွန်တော်တို့ဖခါကိုစန့်ကျင်လိုက်ရင်ကျွန်တော်တို့ကိုအလံပေးဖို့နော်ကျွန်တော်ဖခါသခင်ကိုကြောခိုင်းလိုက်ရင်ကျွန်တော်တို့ကိုအလံပေးတတိပေးတာအဲ့ကျွန်တော်တို့ဗာပြောနှိုးဆက်ခေါ်တာပေါ့နော်နှိုးဆက်အရန်အိမ်မောကြနေနှိုးဆက်လေးနဲ့အိရတာကန်ကန်ကန်ဆိုမှနှိုးရောအော်ဟုတ်ပြီထားတော့မယ်ငါဒီချိန်တော့ကျသာဖះရတော့မယ်ငါခီးသွားတော့မယ်ငါဆူတောင်းတော့မယ်နှိုးဆက်ပေါ့အလံပေးထားရန်သူဆိုတာဖះခင်ကျွန်တော်တို့တွေ့ထားတဲ့အလံပဲနှိုးဆက်ပဲအဲ့ဒါကျွန်တော်ဖះနဲ့ဝေးလာပြီဖះကိုစန့်ကျင်လာပြီဆိုရင်ရန်သူကထလာအဲ့ဒါအဲ့တော့ဖះခင်ကရန်သူကိုခြံထားရတာအကြောင်းရှိတယ်ကျွန်တော်တို့ဖះနဲ့ဝေးသွားရင်ကြောခိုင်းသွားရင်ကျွန်တော်တို့ကိုနှိုးတဲ့ဆက်ဖြစ်တယ်အဲ့ဒါဆိုအခုရှောလမုန်ရဲ့အသက်တာထဲမှာကြည်ပါသူ့အဖေလက်ထက်ဟာတယန်သူလုံးဝမထအောင်ညိတ်သူ့အဖေလက်ထက်ရေစုံယန်သူလုံးဝမထအောင်ညိတ်ဘာလို့လဲသူ့ဖေဖျားနေသွားတယ်ဒါဝိကဖျားနေသွားတယ်သူ့သားလက်ထက်မှာကိုးကွယ်မှုတွေချစ်ချော်သွားတယ်သူ့သားလက်ထက်မှာဘာတွေသွားကိုးကွယ်မိလဲဆိုကြည့်မယ်အပိုက်ငယ်33ကိုကျွန်တော်ဖတ်33စေခရိုင်ကိုနှုတ်ရသောအကြောင်းဟုမူကအရေးကြီးတယ်နော်အဲ့ဒါလေးဒါရှောလမုန်လက်ထက်ကနေခရိုင်၁၀ကိုနှုတ်လိုက်နှုတ်ရသောအကြောင်းဟူမူကားငါ့ကိုစွန့်၍ဇီးတုံနတ်သမီးအရှတရက်မောဘဖျားခေမှုရှအာမုံဖျားမိလကုံတို့ကိုကိုးကွယ်တပြေအဖဒါဝိကဲ့သို့ငါရှိမှမှန်သောတရားငါစီရင်ထုတ်ပွဲချက်တို့ကိုစောင့်ရှောက်ခြင်းကငါလန်းသို့မလိုက်အဲအဲ့ဒါပဲဘာကြောင့်ဖျားဟာရန်သူကိုပေါ်စီလဲရှောလမုန်ကိုယ်တိုင်ကမလုပ်ပြီလေဖျားလန်းကိုမလိုက်ဘူးဖျားကိုစွန့်တယ်စွန့်ပြီးတော့နတ်3မျိုးရှိတယ်ရေးထားတယ်နတ်ဖျား3မျိုးအဲ့ဒီနတ်ဖျားတွေနောက်ကိုသူလိုက်သွားတယ်ဒါကြောင့်ဒီကျမ်းပတ်ရဲ့အစသိကောင်းတယ်နော်ဒီကြရေးထားတယ်နော်စေခရိုင်ကိုနှုတ်ရတော့အကြောင်းဟူမူကဘာကြောင့်သူ့လက်ထဲကနေဖျားသခင်ကနှုတ်ရလဲဘာကြောင့်ရန်သူကိုပေါ်စေရလဲဒါပဲအဖြေကစီတော့နဲ့သမီးအရှတရက်သူတွားပြီးတော့အဲ့ဒါအဲ့ဖရားတွေသူကိုးကွယ်ပြီးအရှတရက်ကိုသူကိုးကွယ်ပြီးမောဘဖရားခင်မှုရှသူကိုးကွယ်ပြီးအာမုံဖရားမိလကုံသူတွားကိုးကွယ်ပြီးအေးလေအဲ့ဒါသူယူတဲ့မိမတွေစီကနေပါလာတဲ့ဟာပဲလေအဲ့ဒါဒါကြောင့်ဖရားကသူ့လက်ထက်ကနေဆဲခရိုင်ကိုနှုတ်ပြီးသူများကိုပေးလိုက်ဒီရန်သူ၃ဖွဲ့ပေါ်လာအဲ့ဒါအဲ့တော့ဒီနေ့ကျွန်တော်အနေနဲ့သင်ခန်းစာဗာရလဲဆိုရင်ရှောလမုန်ကိုဘုရားပြည့်တဲ့သင်ခန်းစာကတော့အဲ့လိုရန်သူပေါ်ရခြင်းအကြောင်းမှာရှောလမုန်ကိုယ်တိုင်ဘုရားခေတံကိုဗာပြည့်လဲပြန်လှည့်ဖို့ဘုရားကတွန့်တင်နေတာဖြစ်တယ်တွန့်တင်နေတာဖြစ်တယ်ဒီ Zoom ကညီကိုမောင်နှမတွေကျွန်တော်တို့ကိုယ်တိုင်လဲမိသားစုထဲမှာတင်းတော်ထဲမှာကျွန်တော်တို့ရဲ့เนาะမိဆွေတွေထဲမှာအခက်အခဲပြဿနာပေါ်လာရင်သူကြောင့်ငါကြောင့်အဲ့ဒါခဏထားဒီဒီလိုလို့တော့ဒီလိုဖြစ်မှာပေါ့အဲ့ဒါခဏထားဖះကဘာကြောင့်ကျွန်တော်တို့ကိုဒီရန်သူပေါ်စီလဲအဲ့ဒါသေချာစဉ်းစားကျွန်တော်တို့ဖះနဲ့ပတ်သက်ရင်ဘာများမှားတယ်လဲအဲ့ဒါတွေးရသူကြောင့်ငါကြောင့်ဆိုအဖြစ်မှန်မထွက်နိုင်ဟုတ်လားဆိုတော့ရှောလမုန်ကိုတွေးရမှာနတ်ဖះနောက်လိုက်သွားလို့အသက်ရှင်တဲ့ဖះကိုစွန့်ခဲ့လို့အဲ့ဒါအဖြစ်မှန်အဲ့ဒါအဖြစ်မှန်ဖြစ်တယ်ဆိုတော့ရေရောပေါုံဒေါသထွက်ဟာဒီခါလေးဟာတက်ကိုစိတ်ဆိုးငါအဖေတော့ကတော့မင်းကမလုပ်ဘူးခုငါအချိန်ကြာမှထွက်လာတယ်ဟုတ်လားရေစုံကိုစိတ်ဆိုးအဲ့လိုမလုပ်ရသူ့အဖေတော်ကသူ့ကိုတတ်တယ်ဖြတ်တယ်ဒါပေမဲ့သူ့ကိုညိရှောလမုန်ကဘာမှမလုပ်ပဲဟုတ်ကောင်းနေထွက်လာတာသူ့အဖေကတကယ်တတ်တယ်ဖြတ်တယ်လေရွာဘားတို့ခက်ကအဲ့တုန်းကကျတော့ဒီကောင်တွေမလုပ်ရဲဘူးအခုရှောလမုန်ကဘာမှမလုပ်တော့သူကထွက်လာအဲ့တော့ရှောလမုန်ဘက်ကနေစဉ်းစားရင်ခံမြင်တာပေါ့ငါအဖေတော်ကမင်းတို့ကိုတတ်တယ်နော်အဲ့တုန်းကမလုပ်ဘဲနဲ့အခုငါမင်းတို့ဘာမှမလုပ်တော့မင်းကပေါ့ငါ့ကိုလာနောက်ရက်ပြောစရာရှိတာပေါ့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေဒါပဲလေငါဘာမှမလုပ်ဘဲနဲ့ငါ့ကိုဘာလို့လုပ်နေလဲဆိုအဲ့ဒါပြဿနာပေါ့ဟုတ်လားမှန်တယ်သင်ရတော့ဘာမှမလုပ်ဘူး
သင်နဲ့သူနဲ့ကြားမှာအမားမရှိဘူးဒါပေမဲ့သင်နဲ့ဖခင်ကြားမှာအမားရှိဒီအရာကအဖြစ်ပဲဘောပေါ့နော်ကိုနဲ့သူနဲ့ကြားမှာအမားမရှိဘူးဒါပေမဲ့သူကိုလာနောက်ရက်ဒါပေမဲ့ပြည့်တနာပါလေကိုနဲ့ဖခင်ကြားမှာမမှန်လို့ပေါ့ဟုတ်ပြီလားအဲ့ဒါဟာဒက်နဲ့ရှောလမုန်ကအမားမရှိဘူးသို့တော့ရှောလမုန်ကဖခင်ရှိမှာအမားရှိအဲ့ဒါပဲရှောလမုန်နဲ့ရေစုံနဲ့ကြားမှာအမားမရှိဒါပေမဲ့ရှောလမုန်ကဖခင်ရှိမှာအမားရှိအဲ့ဒါပဲဆိုဒီနေ့ကျွန်တော်တို့ဟာပြဿနာတစ်ခုခုဖြစ်လာတိုင်းဖြစ်လာတိုင်းအဖြေကိုဖခင်နဲ့ကိုကြားမှာရှာဖခင်နဲ့ကိုနဲ့ကြားမှာရှာငါဘာမှားလဲငါဘာဖခင်ကိုကြောခိုင်းလဲဖခင်ငါဘာစန့်ကျင်မိလဲဟလားအဲ့ဒါစဉ်းစားအဲ့ဒါဆိုဒီနေ့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဘာပဲပြဿနာအခက်ခဲကြုံကြုံနော်ငါတို့ကိုဖခင်ကဘာပြောနေလဲဆိုတာကြားတတ်ဖို့လိုတယ်ဟလားအာဘာလို့ငါဒီလိုကြုံတာလဲဖျက်ခင်ငါ့ကိုဘာလို့ဒီလိုကြုံစေတာလဲအဲ့ဒါကြားတတ်ဖို့အရေးကြီးတယ်တကယ်လို့များကို့အမှားတစုံတစ်ခုကြောင့်ဒီလိုပြဿနာကြုံလာတယ်လို့ဖခင်ကသင်တယ်မှာနှိုးစော်ရင်နောင်တရလိုက်ပေါ့ဖခင်ပဲလဲလိုက်ပေါ့ပြဿနာတက်သူပြီးသွားလိမ့်ပြဿနာကြုံတိုင်းသင်ဟာဖခင်ရှိမှာသင်မားလို့လို့ကျွန်တော်မပြောဘူးနော်ဒါပေမဲ့တန်ရှင်မဝိညာဉ်တော်ကိုနေရာပေးဆူတောင်းပါဖခင်ဖို့ပြဖို့ဆက်ကပ်ပါဖျားခင်ကျွန်တော်ဘာကြောင့်ဒီအမားဒီလိုပြဿနာကြုံရလဲဖျားခင်ဘာကြောင့်ကျွန်တော်ဘဝမှာဒီလိုရင်ဆိုင်ရတာလဲဖျားအောင်မေးပါဖျားခင်တင်းကိုစကားပြောလိုက်အကယ်၍ကိုဟာဖျားခင်ရှိမှဒီစုံတစ်ခုအမားရှိလို့ဖျားကကိုယ့်ကိုအလန်းပေးနေတယ်မင်းပြန်လှဲခဲ့နောင်တရဖျားဘက်ကိုပြန်လှဲမင်းဖျားနဲ့ဝေးတာကြာပြီဖျားကိုကြောက်ခိုင်းတာကြာပြီဖျားနှိုးဆော်တယ်ဆိုရင်နောင်တရပြီဖျားဘက်ကိုပြန်လှဲပြဿနာကသူ့အတူပြန်ငြိမ်းသွားမှာဖြစ်တယ်ဒါလေးကိုအားပေးကြည့်နော်ဒါကြောင့်ရန်သူတွေရှိရခြင်းအကြောင်းရင်းကဒါပါပဲဒါပါပဲဖယားသခင်ကကိုယ့်ကိုမလုံးနေရလဲနှိုးစော်နေတာဖယားပဲပြန်လဲဖယားပဲပြန်လဲဆိုဖယားမလုံးနေရလဲနှိုးစော်ဘယ်သူနဲ့နှိုးစော်လဲရန်သူနဲ့နှိုးစော်ဖယားနှိုးစော်တာနှစ်ခုရှိတယ်နော်ကျွန်တော်ပြောပြီနော်တစ်ခုကဘာလဲဖယားကနှုတ်ကပတ်တော်နဲ့နှိုးစော်တယ်ဆုံးမတယ်သွန်တင်တယ်မရမှရန်သူနဲ့နှိုးစော်တာဟုတ်ပြီနော်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့စာလံ89အငယ်15လေးနဲ့အဆုံးသတ်ရအောင်89အပိုက်ငယ်15အဲ့ဒါနဲ့အဆုံးသတ်ခြင်း ਨੇ အဲ့ဒါလေးကိုဖတ်ခြင်း ਨੇ နော်စာလံ89အပိုက်ငယ်15ကျွန်တော်ဖတ်ပါမယ်အိုးထာဝရဘုရားနှိုးစော်တော်မူခြင်းအတန်ကိုနားလေတော်လူမျိုးသည်မင်္ဂလာရှိပါ၏ပြန်တစ်ခါဖတ်မယ်အိုးထာဝရဘုရားနှိုးစော်တော်မူခြင်းအတန်ကိုကြား၍နားလေသောအမျိုးသည်မင်္ဂလာရှိပါ၏။သာဝရဖယားနှိုးစော်တော်မူခြင်းအတန်ဖယားကနှိုးစော်တယ်နော်ကျွန်တော်တို့ကိုဝိညာဉ်ကြီးရမှာဟုတ်လား။အော်ဖယားကကျွန်တော်တို့ကိုနှိုးစော်တာကိုကျွန်တော်တို့ကကြားနားလေနားထောင်အဲ့လိုမင်္ဂလာရှိ။အဲ့ဒါဒီနေ့အားပေးခြင်းတဲ့အရာကရန်သူဆိုတာဖျက်ကင်နှိုးစော်တာလည်းဟုတ်တယ်နှုတ်ကပတ်တော်နဲ့နှိုးစော်တယ်ရန်သူနဲ့နှိုးစော်တယ်ပတ်ဝန်းကျင်နဲ့နှိုးစော်တယ်နီလာအမျိုးမျိုးနဲ့နှိုးစော်တယ်အဲ့တော့ဖျက်ကင်နှိုးစော်နေပြီဆိုရင်အပြေရှာပါဘာကြောင့်လဲအဲ့ဒါကိုနဲ့ဘာမှမစီမဆိုင်ပဲနဲ့ကိုယ်လာရံမှုတယ်အပြေရှာပါဖျက်ကင်ဒါဘာကြောင့်ဖြစ်တာလဲတစ်ချိန်တုန်းကရန်သူတွေရှိတယ်ဖျက်အကုန်မရှင်းဘူးအဲ့ဒါခြံထားတယ်သဘောပေါက်ပါဖျက်အကုန်မရှင်းရန်သူတွေကိုခြံထားတာဘာလို့ဖို့လဲတည့်ရတဲ့ချိန်ကျရင်တင့်ကိုနှိုးစော်ဖို့ဖြစ်တယ်ကျွန်တော်ကိုနှိုးစော်ဖို့ဖြစ်တယ်ဆိုတော့ရန်သူရှိလို့မကြောက်နဲ့ရန်သူတွေရဲ့အကြောင်းကြောင့်စိတ်မပူနဲ့ဘာဖြစ်လို့လဲကိုကသာဖခင်နဲ့တွားနေဖခင်ကအဲ့ရန်သူကိုအခွင့်မရစေဘူးသူထောက်ွင့်မပေးဘူးဖခင်ကကိုကသာဖခင်ကိုကြောက်ခိုင်းလာမှဖခင်ကရန်သူကိုထောက်ွင့်ပေးလိုက်တာဖြစ်တယ်ဒါကြောင့်မလို့ဒီနေ့သင်ခန်းစာကိုအဆုံးသတ်ပြီးရန်သူကိုဖခင်ခြံထားခြင်းရွေချက်ကဘာလဲကိုကဖယားနဲ့လမ်းလွဲသွားရင်ပြန်ခေါ်ဖို့ဖြစ်တယ်နော်ကိုကိုပြန်နှိုးဆော်ဖို့ဖြစ်တယ်ဒါကြောင့်ဒီနေ့ဇွမရှိတဲ့ညီကိုမောင်နှမတွေအားလုံးဖယားဘက်ကိုပြန်လှည့်ဖို့ဖယားကနှိုးဆော်တယ်လို့သဘောပေါက်ရင်ဒီနေ့ကိုကြုံနေတဲ့ပြဿနာကိုကြုံနေတဲ့အခက်ခဲတွေကြောင့်ဖယားငါကိုနှိုးဆော်နေပြီလို့သဘောပေါက်ရင်နောင်တနဲ့ပြန်လှည့်လိုက်ပါမိသားစုထဲမှာအတင်းတော်ထဲမှာမမျော်လင့်ပဲနဲ့ဟာလားကိုရစီပွားရေးလုပ်ငန်းထဲမှာမမျော်လင့်ပဲနဲ့အမှုတော်မြတ်ထဲမှာမမျော်လင့်ပဲနဲ့ဒီစုံတခုကြုံနေတယ်ကိုလည်းမမားပဲနဲ့လို့ယူဆခဲ့ရင်ဖခင်နဲ့ကိုကြားမှာပါရှိလေဇူနေပါအကယ်၍ဖခင်ကကိုကိုနှိုးဆော်တယ်
နင့်တမားတယ်ဆိုအမြန်ဆုံးဝိညာဉ်ရောက်ပြန်လှည့်လိုက်ပါယံသူကိုလိုက်ပြီးရှင်းတယ်ဘုရားခင်အဲ့ယံသူကိုထိုင်စီလိုက်မှာဖြစ်တယ်ယံသူကိုထိုင်စီလိုက်မှာဖြစ်တယ်အိမ်တော်ကြီးမှာပြဿနာရှိတယ်ဆိုရင်ဘုရားခင်ကျွန်တော်တို့ဘာကြောင့်ဖြစ်တာလဲဟာလားဘုရားခင်ကိုမေးပါဘုရားခင်ကနှိုးဆော်ပါလိမ့်နှိုးဆော်ပါလိမ့်မယ်အဲ့ကြဘုရားဘက်ကိုလှည့်လိုက်အိမ်တော်ကြီးတော့မရှင်းတဲ့သူဟာသူပြန်ပြေလည်သွားမှာဖြစ်နော်ပြန်ပြေလည်သွားမှာဖြစ်အဲ့ဒါဆိုရင်ယံသူတွေရှိလို့လုံးဝစိတ်မပူနဲ့ကိုကိုရန်လုတ်တဲ့လူကိုကိုစော်ကားတဲ့လူတွေအင်အားဘလောက်ရှိရှိစိတ်မပူနဲ့ဖျားသခင်အခွင့်မပေးသူတို့ထားလို့မရဘူးဒါဝိခက်ကလေးရရှိတယ် reason ထားလို့မရဘူးဒါဝိခက်ကလေးရရှိတယ်ဟာဒက်ထားလို့မရဘာလို့လဲဖျားနဲ့သွားနေလို့ဒါဝိကရှောလမုံဘာမှလည်းမဆိုင်ဘူး तू လည်းဘာမှမလုပ်ဘဲနဲ့ तू ချိန်ကြမှာထလာတယ်ရန်သူဘာကြောင့်လဲ तू ကိုယ်တိုင်ကဖျားနဲ့အသက်မရှင်လို့ဖြစ်ဟုတ်လားအဲ့တော့ဒီနေ့ကျွန်တော်အားပေးခြင်းနဲ့သူကိုယ်တိုင်ဖရားကိုကြောခိုင်းလို့ဖရားကိုစန့်ကျင်တဲ့အတွက်ကြောင့်အဲ့ဒီပြဿနာပေါ်လာတာဖြစ်ဟုတ်ပြီနော်ဒါကြောင့်ဒီနေ့ဇုံကညီကိုမောင်နှမတွေအားလုံးကိုဒီနှုတ်ကပတ်တော်အပြည့်ဝင်ငှတယ်ရန်သူရှိရခြင်းအကြောင်းဟာကျွန်တော်စိတ်ပူဖို့မဟုတ်ဘဲနဲ့ကျွန်တော်ရဲ့ဝိညာဉ်ရေးရာကိုကျွန်တော်တို့စစ်ဆေးဖို့ဘယ်လေဘယ်ရောက်ပြီလဲကျွန်တော်တို့ကိုဖရားခင်ဘာစကားပြောနေလဲဆိုတာသိဖို့အတွက်ဒါကိုခြံထားတာဖြစ်တယ်ဆိုတာနှုတ်ကပတ်တော်အပြည့်ဝင်ငှတယ်အားလုံးကျေးဇူးတင်တယ်ဖရားခင်ကောင်းကြီးပေးပါစေမနေ့ပြန် Sunday ဗမာပြည် Sunday ပွဲတော်မင်္ဂလာရှိမှာဖြစ်တယ်ပွဲတော်ယူကျင်တော်သူများကိုယ့်ကိုအိမ်မှာပြင်ဆင်ထားပါလို့เนาะ Zoom ကနေဖျားเจ้าမလာတဲ့သူတွေပေါ့เนาะ Zoom ကသူတွေညီကောင်မောင်တို့တွေပေါ့เนาะအဲတကယ်လို့ဟိုဟလာဟိုအာရဗ်နိုင်ငံတို့ဘာလို့ကလည်းတွေ့တယ်လीเนาะအဲသူတို့တွေလာကျင်လာပေါ့ဖျားเจ้าကိုမနေ့ပြန်လीเนาะဟုတ်ပြီလားဟိုဂျာမနီကလူတွေလည်းတွေ့တယ်လာခဲ့ပေါ့เนาะဖျားเจ้าကိုเนาะခေါ်ဖိတ်ပါတယ်လို့เนาะအဲရန်ကုန်ကနေပြည်တော်ကမိတ်ဆွေတွေเนาะအဲလာခဲ့ပါနော်အလုံးရန်ကုန်ကလူတွေနော်ဒီပြည်တော်ကလူတွေမန္တလေးကတွေ့တယ်နော်အဲလာခဲ့โอเคအလုံးကျေးဇူးတင်တယ်နော်ကျေးဇူးတင်တယ်မနေ့ပြန်ပွဲတော်မင်္ဂလာရှိတယ်နိုင်ရတော့10နိုင်ပဲဖြစ်ပါတယ်လို့ကောင်းပြီကျွန်တော်တို့ဆုတောင်းပြီးအစီအစဉ်ကိုအဆုံးသတ်အောင်မြတ်တော်ရှင်ဘုရားနာမတော်ချီးမွမ်းနေကိုတော့ကျေးဇူးတင်တယ်ကျွန်တော်တို့ကိုကျေးဇူးပြုတဲ့ဘုရားမဆတဲ့ဘုရားနာမတော်ဘုန်းကြီးပါစေဒီနေ့နှုတ်ကပတ်တော်ကြားတော်ကြောင့်ကျေးဇူးတင်ပါတယ်အိုးဘုရားခင်ကိုတော့နာမဒီကဘာဆက်ဆက်ဘုန်းကြီးပါစေကျွန်တော်တို့ရဲ့အသက်တာထဲမှာယံသူပေါ်တယ်ယံသူရှိတယ်ယံသူတွေထလာတယ်ဆိုတာကျွန်တော်တို့ကိုယ်တိုင်ဝိညာဉ်ရေးရမှာဖခင်နဲ့ကိုကြားမှာဘာရှိလဲဆိုတာစစ်ဆေးဖို့အဲ့ဒါကိုဒီနေ့တွင်တင်ခံရလို့ဂျေစုတင်ပါတယ်ဒါကြောင့်မလို့ဖခင်သခင်ကျွန်တော်တို့ဟာယံသူရှိခြင်းပေါ်မှာစိတ်တကြဖို့မဟုတ်ဘူးစိတ်ပြတ်ဖို့မဟုတ်ဘူးကျွန်တော်တို့ဖခင်နဲ့မှန်ဖို့ပဲအရေးကြီးတယ်ဖခင်နဲ့တွာလာတက်ဖို့ပဲအရေးကြီးတယ်ဆိုတာတွင်တင်ခံရလို့ဂျေစုတင်ပါတယ်ဒါကြောင့်ဘလို့ချင်းနေရောက်ရောက်တစ်ဖက်ကယံသူကိုဒေါသထွက်ဖို့မဟုတ်ဘဲနဲ့ဖျားနဲ့ကိုကြားမှာဘလို့ယဉ်နီးမှုဘလို့ဆက်သွယ်မှုရှိလဲဆိုတာစစ်ဆေးတက်တော်သူများဖြစ်စီပါဖျားသခင်ရဲ့နှိုးဆော်ခြင်းအတန်ကိုကြားပြီးနားလေတဲ့အမျိုးဟာမင်္ဂလာရှိတယ်ကိုတော့ပြောတဲ့အတိုင်းကိုတော့နှိုးဆော်ခြင်းအတန်ကိုကြားတက်တော်သူများဖြစ်စီပါနားလေတော်သူများဖြစ်စီပါနားထောင်တက်တော်သူများဖြစ်စီပါလက်တော်ထဲမှာအနှံနဲ့ကိုတော့ကိုယေရှုတင်တဲ့တခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍ဆက်ကပ်ပါれဖဖျားအာမင်အာမင်Thank you, Alan. God bless you.